အားလုံးပဲမင်္ဂလာပါရှင်ရွှေသိန်း Audiobook Channel မှာပြန်လည်ကြိုဆိုပါရစေဒီ Channel မှာက1982ခုကစတင်ထုတ်ဝေခဲ့ပြီးဖေဖူလာမဂ္ဂဇင်းမှာဖော်ပြခဲ့တဲ့ရသဝတ္ထုတွေကိုဖတ်ကြားတင်ဆက်မှာဖြစ်ပါတယ်ရှင်ကျမတို့ရဲ့ရွှေသိန်း Audiobook Channel ကို Like and Subscribe ပေးဖို့လည်းတောင်းဆိုပါရစေရှင်အခုဖတ်ပြပေးမယ့်ဝတ္ထုက1983နိုဝင်ဘာလအမှတ်30ဖေဖူလာမဂ္ဂဇင်းမှာဖော်ပြခဲ့တဲ့ဆရာကြီးပြမူနေရေးသားထားခဲ့တဲ့ဖုံးမေ့လေသလားဆိုတဲ့ဝတ္ထုရဲ့ဇာတ်သိမ်းပိုင်းကိုဖတ်ကြားတင်ဆက်မှာဖြစ်ပါတယ်ရှင်။ဆရာကြီးပြမူနေရဲ့နှစ်တရာပြည့်မွေးနေ့အထိမ်းအမှတ်ဖြင့်ဖော်ပြခဲ့တာဖြစ်ပါတယ်ရှင်။ပေဖူးလာစာတိအဖွဲ့ရဲ့မှတ်ချက်ကိုဖတ်ကြားပါရစေရှင်။ဤဝတ္ထုကိုအောင်ထုံးကုမ္ပဏီမန္တလေးက1932ခုနှစ်ဧပြီလ10ရက်နေ့တွင်အုပ်ရီ9000ပုံနှိပ်ထုတ်ဝေခဲ့ပါသည်။ယခုအခါဆရာကြီး၏နှစ်တရာပြည့်အထိမ်းအမှတ်အဖြစ်ပေဖူးလာစာတိအဖွဲ့မှစာချစ်သူများအားလွန်ခဲ့သောနှစ်ပေါင်း52နှစ်စီသို့ပြန်လည်ပို့ဆောင်ပေးလိုပါသည်စာချစ်သူများအနေဖြင့်ရာစုနှစ်၏ထက်ဝက်ကျော်ကာလကနိုင်ငံကျော်စာရေးဆရာကြီးတဦး၏စာပေအနုပညာရတကိုဖတ်ရှုနှစ်ချိုက်ခြင်းဖြင့်စာပေအနုပညာကိုဦးထိပ်ထားထုတ်ဝေလျက်ရှိသောပေဖူးလာအနေဖြင့်ဂျင်းနဲ့ပီတီဖြစ်ရမည်သာဖြစ်ပါသည်ရင်းစာမှုကိုပီမူနှင့်သားများစာပေမကြီးကုံကန္နာလန်30မြို့မှကြည်သူပြုပါသည်စာတိအဖွဲ့ဖုံးမိလေသလားတနေ့တနိုင်မက်မီကြီးစာရေး၍နေခိုင်းမှာမဲကျွေမှာလက်ဖက်ရည်ကိုလာ၍ပေးရင်စာတရွက်ကိုငုံ၍ကြည့်လေ၏သူကြည့်ရာကြား၍ကြံရသောစာတစ်လုံးနှလုံးကိုမက်မီကြီးအားပြော၍ပြလေလျင်ညီစာတက်သလားဟုမက်မီကြီးကမေးလေ၏မဲကျွေကအင်္ဂလိပ်ကျောင်းထွက်ဖြစ်ကြောင်းပြော၍ပြလေ၏ဒီလိုဖြင့်ညီတပ်ပုံနားလည်မှာပေါ့ဟုမေးလေရာမဲကျွေကကျမမြန်မာစာကိုတော့အများကြီးဖတ်ဖူးတာပဲအတော်အတန်တော့သိပါတယ်ဟောဒီမှာမမမှားနေတယ်မြောက်များဆိုတာမှာများကိုရပင့်နဲ့ရေးထားတယ်ညတစ်လုံးနဲ့တော့ရပင့်ပါပဲမြောက်များဆိုရင်တော့ရရှင်နဲ့ရေးကြတယ်လို့ကျမထင်တာပဲဟုတ်ကဲ့လားအေးဟုတ်ပါတယ်မမတတိထားကြည့်စမ်းပါလားဟုပြောလေရာမမီကြီးသည်သူရိယသတင်းစာကောင်းကြီးပိုင်းတစ်ခုကိုဖတ်ကြည့်လေလျင်အခန့်သက်ထိုးသက်ပုံကိုမဲကျွေပြောသည့်အတိုင်းတွေးရှိရလေ၏ထို့အခိုက်တွင်မဲကျွေကမမစိတ်ဆိုးမှလားကျမဟောဒီနေရာမှာစကားလုံးတစ်လုံးထည့်ရင်တာပြီးချောသွားလိမ့်မယ်လို့ထင်တာပဲဟုပြောပြီးမချောသောစာပိုက်တစ်ခုကိုပြင်၍ပြလိုက်ရာမမီကြီးသည်မဲကျွေ၏မျက်နှာကိုအံ့အားသင့်လျက်မော်၍ကြည်ရင်စတုံးကိုမြင်ရပြန်လေသောအခါတက်မကြီးချလိုက်ပြန်လေ၏ကင်ကြည့်ပြင်စမ်းပါ၏ဟုရေးပြီးသောစာရွက်များကိုပေးလေ၏မဲကျွေသည်စပွဲဝံ၌ရှိသောခဲတံနှင့်စာများကိုရှောက်၍ပြင်ယုံမကအတွေးအခေါ်အယူအဆထင်မြင်ချက်ကလေးများကိုပင်အကြံပေးမိလေ၏ရှေးဦးပထမမမီကြီးသည်မခံခြင်းသောစိတ်နှင့်မျက်နှာပြက်လေ၏ထို့နောက်ကွယ်ရာ၌မဲကျွေ၏သတိပေးချက်အကြံဉာဏ်ပေးချက်များအတိုင်းမိမိရေးသောစာများကိုပြုပြင်ရလေ၏တနေ့တနိုင်မမီကြီးသည်ကလောင်ကိုကိုင်းကအဘယ်အကြောင်းအရာကိုရေးရမည်ဟုမသိသဖြင့်စဉ်းစား၍နေရာမဲကျွေအပားသို့ရောက်လာသောအခိုင်ညီစာရေးဖူးသလားဟုမေးရာနည်းနည်းပါးပါးရေးခဲ့ဘူးကြောင်းပြောပြလေ၏တခုခုကိုအခုရေးရင်ဖြစ်ပါမလားကျမမသိဘူးဖြစ်ချင်လဲဖြစ်မှာပဲကိုင်းရေးစမ်းအေးငါဒီကနေ့စိတ်ထဲမှာဝေနေတယ်ဘာဖြစ်မှန်းမသိဘူးညီစရုံကြီးငါလိုချင်လိုက်တာအေးရော့ဖောင်းနေပင်ကိုင်းထိုင်ပြီးရေးစမ်းဟုပြောလေ၏မဲကျွေသည်တအောင်မျှစဉ်းစားပြီးလျင်မြမမိမများနှင့်စပင်အကြောင်းကိုရေးလေ၏ထိုစာ၌ကဘာပေါ်တွင်မြမမများ၏စတုံးအလှဆုံးအခန့်ဆုံးဖြစ်ကြောင်းအခြားလူမျိုးမိမများ၏စပင်ပြုပြင်ပုံနှင့်အမျိုးမျိုးနှိုင်းစာ၍ပြရာဖူးစကတ်ဆက်ကိုနှမျက်နှာပြည့်၍သွားလေ၏မမီကြီးဖတ်၍ကြည့်သောအခါရေစရာအတော်များဥပမာဥပမေယများ
ရှိထုံးစံနှင့်များနှင့်ပြည့်နှက်လျက်လွန်စွာကောင်းသောစာဖြစ်သည်ကိုသိရလေ၏သို့တော်လည်းဖွင့်ဟ၍မဲကျွေအားချီးမွမ်းခြင်းမပြုဘဲထိုမှဤမှအပြစ်နာကလေးများကိုရှာပြီးလျင်အနှဲငယ်ပြုပြင်လေ၏မက်မီကြီး၏ပြုပြင်ခြင်းကြောင့်ထိုစာမှာပူမှု၍မကောင်းတော့လေမက်မီကြီးရေးနေကြစာများထက်များစွာပို၍ကောင်းလေရာချက်ချင်းမိမိ၏နာမည်ကိုထိုးပြီးသတင်းစာတိုက်သို့မဲကျွေမသိလိုက်ရအောင်ပို့လိုက်လေ၏နောက်ရက်အနှဲငယ်ကြာ၍ထိုစာထွက်ပေါ်လာသောအခါအရင်နှင့်မတူမက်မီကြီး၏နာမည်တိုး၍ကြည်ပြင်းလျင်အတိမိတ်ဆွေများလာရောက်ခါချီမွန်ထုံးမနာပြုကြလေ၏မဲကျွေကိုမူကထိုချီမွန်စကားများကိုမကြားရအောင်ရေချိုးကန်းနှင့်မိဖို့ကြောင့်မှအလုပ်ပေး၍ထားလေ၏ထိုအခါမှစ၍မဲကျွေမှာတစ်နေ့လုံးမအားမလန့်အလုပ်လုပ်ရပြီးနောက်မိုးချုပ်၍အိမ်မှာဧည့်သည်များပြတ်သည့်အခါမက်မီကြီးကတပည့်ကိုစာကြီးစာကုန်းတင်ပြသလိုဘာအကြောင်းရေးလိုက်စမ်းညာအကြောင်းရေးလိုက်စမ်းဟုပြောကစာရေးအလုပ်ကိုပေးလေ၏မဲကျွေမှာကမိမိရေးသောစာများပါရှိသည့်သတင်းစာများကိုမဖတ်ရချေမဲကျွေဤစာများသတင်းစာ၌မိမိ၏နာမည်နှင့်ပါကြောင်းမသိရအောင်မက်မီကြီးသည်အထူးသတိပြုကာလျှို့ဝှက်လေ၏အိမ်သို့လာသည့်လူများနှင့်လည်းမဲကျွေမှာမတွေ့ရချေမဲကျွေမှာမိမိရေးသောစာများကိုသတင်းစာတွင်ရောက်မှန်းလည်းမသိမိမိ၏စာများကိုတိုင်းပြည်ကကြား၍နေသည်ကိုလည်းမသိမိမိကိုကြွေးမွေး၍ထားသည့်အတွက်မက်မီကြီးတို့သားမိကိုပင်ကျေးဇူးတင်လျက်ချစ်ဆွေကိုတနေ့နေ့တွေ့ရမှာပဲဟုမျှော်ကိုကစိတ်ကိုပြောနိုင်သလောက်ပြောအောင်ထားလေ၏အလုတ်ပင်ပန်းသည်ကိုမျှအမှန်မထားခြင်းမိမိမှာဝါလင်စွာစားရတောက်ရသဖြင့်မိမိ၏ကလေးကိုနှုတ်ဝအောင်တိုက်ရသဖြင့်ကျဉ်နှက်၍နေလေ၏သားကလေးကိုရင်ခွင်မှာပွေရသည့်အခါချစ်ဆွေအတွက်ခံစားရသောတောကအပူမှာတက်တာခွင့်ရသလိုဖြစ်လေ၏မက်မီကြီးကလည်းစပင်ကိုသာရိတ်ခါပြောလျက်မဲကျွေအပေါ်၌များစွာမျက်နှာသာပေးလေ၏မဲကျွေကိုချစ်သည့်အလားအထူးပင်ဂယုဓမ္မထားသောအသွင်ကိုပြုလေ၏တနေ့တနိုင်မဲကျွေ၏စပင်ကိုဖြန့်ကာခေါင်းဖိပြီးရင်ညီအေးဘဲမှသွားတာလည်းမဟုတ်ဘူးဘသူကိုမှလည်းဧည့်ခံရတာလည်းမဟုတ်ဒီစပင်ကောင်းသမျှတွေဟာအလကားဖြစ်နေတာပဲငါ့ကိုပေးပါလားအေးငါစပင်ကတိတ်ပြီးတူလို့ပြောတာပြီးတော့လဲခဏလူလဲတိုးရတော့ဆန်စုတူတွေဟာတိတ်ဆိတ်ညက်စရာကောင်းတာပဲစပင်ကောင်းတဲ့သူမှဖြတ်ဖြစ်ပေမဲ့ပြန်ပြီးကောင်းတာပဲနှမျောသလားအေးငါ့ကိုပေးပါဖူချော့မော့ကပြောလေ၏မဲကျွေးသည်စကားမပြောဘဲအတန်ကြာနေလေ၏တဲ့ရက်ဆက်ပါလားနော်ဟို၍သာတွေး၍နေလေ၏ဘယ်နဲ့လဲ၏စကားတော့ပြန်ပြောဖို့မရဘူးလားညီစပင်တန်ပါတယ်မကြခင်ပြန်ပြီးရှေ့လာမှာပဲမပေးနိုင်ဘူးလားအေးစပင်ကိုဖြတ်ပြရရင်ကျမအယူမကြီးလိုဖြစ်နေမှာမို့ကျမတွေးနေတာပါမမရဲ့မပေးနိုင်လို့တော့မဟုတ်ပါဘူးမဲကျွေးသည်မိမိတကူလုံး၌စပင်သာအဖိုးတန်ရှိသည်ကိုအောက်မေ့လေ၏မိမိ၏စပင်ကိုလွန်စွာမှချစ်၏အသေးအတန်မကြမ်းမမာဖြစ်စေကမူဖြတ်ရနိုင်မည်မဟုတ်ဟုမှတ်ထင်လေ၏ယခုမူကမိမိကိုကြွေးမွေး၍ထားသောကျေးဇူးရှင်ဖြစ်သူကတောင်း၍နေလေရာဘလူလုပ်ရမည်မသိချေစပင်ကိုပေးရလျင်အသက်ကိုပေးရမည်လောက်နှမျော၏မက်မီကြီးစိတ်ဆိုးမှကိုလည်းကြောက်၏သူဖြစ်သောကြောင့်ကျမစဉ်းစားပြရစီဦးမမရဲ့ဟုပြောလိုက်လေ၏အိမ်မတန်နှမျောသလားနှမျောလို့လည်းမဟုတ်ပါဘူးကျမအယူမကြီးလို့ဖြစ်နေမှာစိုးလို့ပြောတာပါညီအိမ်ထဲမှာပဲနေတာပဲဘသူမြင်လို့ဘသူကကဲ့ရဲ့မှာလဲအေးငါမှာတော့ယောက်ျားယူရမှာနီးနေလို့ကြာအပြိုလို့ရတော့မှာမဟုတ်ဘူးဒီအတွက်ခဏအပြိုလို့ရတဲ့အတွင်းမှာအားရအောင်ဆင်ကျင်လာပဲညီစပင်မကြမီပြန်ပြီးရှေ့လာတော့ညီလည်းတစ်ခါတလေယူပြီးပတ်တာပေါ့ပေးပါအေးငါကညီတို့သားမိကိုချမ်းသာနေရအောင်မိမိကိုနေ့တိုင်းပြောရတယ်ညီအခုနေရတာကောငါကြောင့်နေရတာမဟုတ်ဘူးလားညီကျေးဇူးတည်ကြရင်ဒါကလေးများညင်းเสียမဟုတ်ပါဘူးဘီးကိုလက်ပေးနိုင်စောင့်ရချကပြောလေ၏မဲကျွေးလည်းမျက်နှာပြက်လျက်မိမိစပင်ကိုမိမိလက်များဖြင့်ပတ်ရခါနေလေ၏ထိုအခိုက်တွင်ဒရဝံကလားတစ်ယောက်စားတဆောင်ကိုလာ၍ပေးလေ၏မက်မီကြီးသည်စာကိုယူ၍ကြည့်ပြီးဝမ်းမြောက်ခြင်းနှင့်မျက်နှာမှာဝင်းတောက်လျက်ဖတ်ပြီးကလားကိုကောင်းညှိလိုက်လေ၏၎င်းစာမှာအောက်ပါတိုင်းဖြစ်လေ၏ချစ်နှမ၏အကြောင်းကိုတနေ့ကသတင်းစာ၌ရေးသောစာကိုဖတ်ရမှသိရပါတယ်ဤများလောက်ထူးမြတ်သူတစ်ယောက်၏အချစ်ကို
မောင်ရရှိသည်မှာဤစပူတွင်မောင်ထက်ကူးသူထူးသူမရှိဟုထင်ပါသည်မိမိကလည်းနှမဤကုံကိုချီးကျူး၍အားမရနိုင်အောင်ရှိနေပါသည်ယခုအခါနှမမှာတိုင်းပြည်ကအသိမှတ်ပြုသောပညာရှိနိုင်ငံကျော်အမျိုးသမီးတစ်ယောက်ဖြစ်၍နေလေရာစိတ်မှန်တက်ကြွကမောင်ကိုတာမညအညတရစရေးကလေးအပေါ်၌စိတ်နေသဘောထားတမျိုးများပြောင်းလဲနေလားဟု၍ပင်စိုးရိမ်မကင်းဖြစ်မိပါကြောင်းနောင်တစ်နေ့တခြားဂုံသတင်းတိုးတက်ပါစေကြောင်းအမြဲဆုတောင်းနေရပါသည်ချစ်နှမချစ်ဖေစာကိုမမိကြီးဖတ်ခိုက်တွင်မဲကျွေးသည်အမှတ်တမဲ့ဖြစ်ရလေလျင်ကိုချစ်ဆွေလည်းရင်းနှင့်တူသည်ဟုအောက်မေ့မိလေသည်မမိကြီးကစာကိုမိမိရှိ၌ချရင်မဲကျွေးကြည့်နေသည်ကိုမြင်လျာညီကြည့်နေစရာမဟုတ်ပါဘူးအေးသွားပါဟုပြောသဖြင့်မဲကျွေးမှာများစွာဝန်းနှဲလျက်မိဖို့တဲသို့သွားပြီးမျက်ရည်ကိုဒူးနှင့်တုပ်ခါခလေးကိုနိုးတိုက်ရင်းငို၍နေရှာလေသည်သူ့ငိုရင်ကြောင်တောင်တောင်ငေးကချစ်ဆွေအကြောင်းကိုတွေးလေ၏သူဘယ်မှာများနေပါလိမ့်မလဲစာပြေးသူဟာကိုချစ်ဆွေတော့မဟုတ်ပေဘူးထင်ပါရဲ့ငါ့ကိုလုံးလုံးကြီးမေ့နေလေရော့သလားစသဖြင့်တွေးကြောကနေလေ၏ထိုနေ့မှစ၍အလုတ်ကိုပုံမပင်ပန်းစွာလုပ်ရင်းညအခါ၌စာရေးရသောအလုတ်ကလည်းရှိလေရာမဲကျွေမှာအလုတ်ပုံမ၍ရှုပ်လေ၏သို့တော်လည်းစာရေးရသောအချိန်ကလေးမှသာစိတ်လည်းပျော်ရွှင်သလိုဖြစ်လေ၏စာရေးပြီးနောက်မမိကြီးကစာ၌အပြစ်မျိုးမျိုးရှာကညီဟာတင်လို့တတ်နိုင်မဲ့သရဝါမကလေးမဟုတ်ပါဘူးငါကသတင်းစာတိုက်တွေနဲ့အကြောင်းပေါင်းတင်လို့ညီတက်ရင်ငါလိုဖြစ်အောင်လုပ်ပေးဖို့တင်ပေးတာညီကောင်းစားဖို့ငါစာတပုတ်ရွှေတင်ကားတပြားတန်နေညီကဒီလိုမဖြစ်ချင်ဘူးလားဟုပြုံးရည်ကမေးလေ၏မမိကြီးသည်အမှုရာမျက်နှာထားအပြောဆိုကိုအမျိုးမျိုးပြောင်းလဲနိုင်၏ချိုးသည့်အခါချိုး၏ပိုသည့်အခါမိုးချိုးပြင်းပြီးတိမ်ပုတ်ပမာတူလေ၏ဤကဲ့သို့အကျိုးကိုလိုလားသောစကားကလေးများကိုသုံးသည့်အခါမဲကျွေမှာအတော်ကလေးရှင်ပြလျက်အားတက်လေ၏ထို့နောက်သပင်နှင့်ပတ်သက်၍မောင်းမဲညူစုစုပူခြင်းများကိုခံရပြန်လေ၏နောက်ဆုံး၌ညီကိုငါလိုဖြစ်အောင်စာတပုတ်ဆွေတင်ကားတပြားရဖို့ငါတင်ပေးမယ်လို့စေတနာတော့ထားတာပဲညီတဘောကအင်မတန်သေးငယ်တိမ်ဖြင်းတာကိုကျေးဇူးတိမှာမဟုတ်တော့တင်ပေးခြင်းပေမဲ့စေတနာမရှိဘူးညီစပင်ကလေးဖြတ်ပေးရလို့အသက်သေးသွားမှာလားညီစပင်ကြောင့်ပိုးပြီးလှတယ်ထင်သလားငကူလှပါ၏စသဖြင့်မကြမြောက်တခါငေါက်တလဲပြောလေရာမေကျွေကကျမအဟုတ်ရွှေတင်းကားတပြားတန်တဲ့စာမျိုးကိုရေးလို့ဖြစ်ပါမလားမမရဲ့ဟုမေးလေ၏မဖြစ်နိုင်လျင်ငါညတိုင်းအပင်ပန်းခံပြီးညီကိုတင်ပေးနေပါမလားဟင်ငါမှညီမမရလို့ညီမကလေးလိုသဘောထားပြီးဖြစ်စေချင်လို့လုပ်တာညီဒီလောက်ကျေးဇူးမဲ့ရင်ငါတို့အိမ်မှာထားပြီးကျွေးမွေးတင်ကြားပေးလို့ဘာအကျိုးရှိလဲပညာတဲ့ဆိုတာတပည့်ကောင်းရတယ်ဆိုတဲ့ဂုဏ်ကိုလိုချင်တာပဲညီကိုညီမလိုတပည့်လိုသဘောထားတာညီပဲစဉ်းစားတော့လေမဲကျွေးသည်ငကူကစာပေဝါသနာပါသဖြင့်မမိကြီးလိုဖြစ်ကျင်သောစိတ်ကထက်သန်သောကြောင့်တကြောင်စာရေးလို့ငွေရလျင်အပယ်များလောက်ထုမြတ်သောအလုပ်ဖြစ်မည်ကိုစဉ်းစားမိလေ၏မမိကြီးထံသို့သတင်းစာတိုက်ကစာရေးဆရာတွေအက်ဒီတာတွေလာရောက်ခါမမိကြီးအားအပယ်များလောက်ချီးမြှင့်ကြသည်ကိုလည်းမျက်မြင်ဒိဋ္ဌဖြစ်သဖြင့်ငကူကဝါသနာပါသူမှာလွန်စွာပင်အားကျ၍နေလေ၏သူဖြစ်လျာသပင်ကိုလွန်စွာနှမျောလျက်နဲ့ပင်ပေးပါတော့မည်ဟုကတိထားမိရှာလေသည်သူကတိထားပြီးနောက်မိမိသပင်ကိုမှန်ထဲတွင်ကြည့်ကနှမျောလာသဖြင့်မျက်ရည်များကျလေ၏သပင်ကိုမဖြတ်ရသည်မီအမျိုးမျိုးထုံးပတ်ခါမိမိကိုအရေးတကြီးကြီးနှင့်နေလေ၏ကတိထားပြီးနောက်တစ်နေ့မှာမမိကြီးသည်ပြုံးရှင်စွာရီစရာမောစရာတွေကိုပြောလျက်မဲကျွေကိုလီချိုနှင့်နှူပြီးကက်ကြီးကိုဆွဲကင်ကနောက်ပြီးဝေရန်သာသို့ခေါ်သွားပြီးလျင်သပင်များကိုကင်ကအရင်သို့ကက်ကြီးကိုထိုး၍သွင်းလိုက်ရာမဲကျွေမှာအလွန်တရာဝမ်းနှဲလာသဖြင့်ချုပ်ထီး၍မရဘဲမျက်ရည်တွေပေါက်ပေါက်ကျလျက်အတန်ထွက်အောင်ငိုရှာမိလေ၏မမိကြီးဒီကညှိတဲ့နဲ့အေးဒီလောက်တောင်ဖြစ်ရသလားညှိပေးမယ်ဆိုအခုဘာဖြစ်တာလဲဟုခတ်ထန်သောအတန်နှင့်ပြောလေ၏မဲကျွေဒီကမျက်ရည်ကိုထမိန်ဖြစ်တုတ်ခါဖြတ်ပါတော့မမရေဖြတ်ပါတော့ဟုအတန်တုံတုံနှင့်ပြောပြီးနှက်ခမ်းကလေးများကိုတွေးထွက်လို့မတန်ကြိုက်ခါအသေးကိုကက်ကြီးနှင့်ညှက်သလောက်နာကျင်လျက်ခေါင်းငုံ၍ခံရရှာလေသည်ပြီးတော့အခါ
စပင်ကိုကိုင်းမြောက်၍ရေမောလည်းရဲ့မက်မီကြီးကမဲကျွေကိုမငိုရအောင်ချော့မော်လေ၏မဲကျွေတီကအခန်းထဲသို့ပြေးကမှန်ထဲ၌မိမိဦးခေါင်းကိုကြည့်ပြီးမညီမညာအယူပမာလိုဆုတ်ဖွားဖွားနေသောစပင်ကိုမြင်ရလျက်နှမျောလှနာကြီးလာသဖြင့်မျက်နှာကိုလက်နှစ်ဖက်ဖြင့်အုပ်ခါမှန်တင်ကုန်ပေါ်၌မျက်နှာကိုတင်၍ငိုရှာလေသည်ထိုအခိုက်တွင်အိမ်ရှိ၌ယောက်ျားတစ်ယောက်ချောင်းဟန်တန်းကြားသဖြင့်မဲကျွေသည်ခေါင်းငှဲ့ကကြည့်လိုက်လေရာကြက်သေးသေးလျက်မတ်တက်မှလဲကြတော့မလို့ဖြစ်သွားကြောင်းမနေကြီးတတိထားကမိမိကိုမမြင်ရအောင်နောက်တော့ဆုပ်ပြီးနံရံကိုကြောခိုက်၍မိလျက်မော့ကမျက်လုံးများကိုမှိတ်ပြီးမညီမညာစပင်အတူများကိုလက်နှစ်ဖက်ဖြင့်ပြက်လူခမန်းဖြစ်အောင်ဆုပ်၍ကင်ဆွဲကနေလေသည်ထိုအခိုင်အော်ကိုရောက်လာပါကိုဟုမမီကြီးကမေးလေ၏တနေ့ကပေးလိုက်တဲ့စာကိုရရဲ့လားမမီရဲ့ဟုချစ်ဖေကမေးပြီးနှစ်ယောက်သားရှင်၍အိမ်ဦးကန်သို့သွားကြသောအတန်ကိုကြားရသူမဲကျွေမှာနှလုံးကိုဓာထိ၍သွေးသွန်ကမိမျိုးတကဲ့သို့ဖြစ်ပြီးလဲကြတော့မည်ဖြစ်သောကြောင့်မနေကြီးတတိထားလိုက်ရလေသည်တနေ့ကစာဟာကိုချစ်ဆွေစားပါကလားသူတို့နှစ်ယောက်သမီးစားပါကလားဒါကြောင့်ကိုချစ်ဆွေငါ့ကိုတတိမရပဲနေနေတာပါလားဟုစဉ်းစားကမက်မီကြီးကိုအစိမ်းဝါး၍စားကြအောင်မုန်းထားလျက်ငါစပင်ကိုပေးမိလေခြင်းဟုအန်ကျိတ်ခါအသေးထဲမှာပြောစရာစကားမရှိအောင်နားလျက်တကူလုံးအသွေးသားတို့မှဆက်ဆက်တုံ၍နေလေ၏အတော်ကဘာများပြောသလဲမိမိရဲ့အတော်ကတော့မိမိရဲ့အကြောင်းပြောတာနဲ့အယူဖြစ်နေတာပဲမိမိရေးတဲ့စာကလေးပါတဲ့သတင်းစာကိုလက်ကားကိုချဘူးကျုပ်ချွေးမကြီးလက်ရေးတော့နဲ့ဂုံတင်လုံးလိုလူကဲ့ရဲ့မှာဆိုတာနဲ့ပြောတောင်ထားရတယ်ဒါလောက်တောင်လည်းမဟုတ်ပါဘူးကိုရဲ့ဒီအကြောင်းပြောမနေပါနဲ့တော့ကိုမပေါ်လာတာအတော်ကြပြီခုမှမဖြစ်လို့လာရတာလေဟိုတယောက်ကိုတယောက်ပြောကနှစ်ယောက်သားကလက်ထိုင်များ၌ထိုင်ကြလေ၏အရင်ကတော့ဟုတ်တာပြောတာမိမိရဲ့အခုလိုစွမ်းမမသိဘူးအခုမှသိရလို့အားရအားကြီးတာနဲ့လာတာပါပဲဟုမမီကြီး၏လက်နှစ်ဖက်ကိုကင်ဆွဲကမျက်နှာချင်းထိလို့ခမန်းကပ်၍ပြောလေ၏မဲကျွေးသည်မကြားခြင်းမမြင်ခြင်းတော့လဲမနီးနိုင်သဖြင့်အပေါက်ငယ်တစ်ခုမှချောင်း၍ကြည့်ရာအဖြစ်အပျက်ကိုမြင်ရလေ၏မဲကျွေးသည်အန်ကျိတ်ခါနံရံကိုဦးကောင်းနှင့်တွန်းတိုက်ပြီးလျင်ဝှေ့၍ထွက်သွားခြင်းသလိုဖြစ်လေ၏ချစ်ဆွေသည်ရှေးဦးပထမမိခင်ဖြစ်သူ၏စကားကိုနားထောင်ကမက်မီကြီးကိုယူပါမည်ဟုကတိထားမိပြီးနောက်တဖြည်းဖြည်းရန်ကုန်သူစတိုင်အပွားပင်လေရေမြုပ်မ၏အရှိန်အဝါညှို့တဲ့ဆက်ကွဲမှာမိမှန်မသိမိခဲ့လေရာမက်မီကြီးမှာအရေးအချင်းထူးခြားသည်ကိုသိရသောအခါ၌မက်မီကြီး၏ခြေရင်းတွင်ကြီးရိုးရွာငယ်သားငနေမှာဂျွန်းဆိုင်၍လဲကြလေတော့သည်ထိုအခိုင်တခြားအစီကံမကလေးမိချမ်းသည်မဲကျွေဤကလေးဖြူဖြူဝဝကလေးကိုချီ၍လာသည်ကိုချစ်ဆွေမြင်ရသောအခါမြင်လျင်မြင်ချင်းမျက်လုံးမြောင်ဝင့်တောက်လျက်အပဲ့အကြောင်းကြောင့်ဟူ၍မှမိမိကိုယ်တိုင်မပြောနိုင်အောင်ဖြစ်ပြီးအောင်မဲချစ်စရာကောင်းလိုက်တာမိမိရဲ့မိမိဘဲကရတယ်လဲဟုမေးပြီးလက်ကိုဆန်းလိုက်လေရာကလေးသည်ချစ်ဆွေ၏မျက်နှာကိုကြည့်ရာလက်ကလေးနှစ်ဖက်ကိုဆန်းလျက်တွေးပြောသလိုထိုး၍လိုက်လေ၏ချစ်ဆွေသည်ကလေးကိုပွေ့ချီနှမ်းရှုပ်ပြီးမိမိဒီလိုကလေးမျိုးများမရနိုင်ဘူးလားရရင်လှမှာပဲနော်ဟုပြည့်ရပြုကကလေးကိုလည်းအမြုံမပြတ်ပဲပြောလေ၏ဘဲကရတယ်လဲကျမညီမတော်တယောက်ရဲ့ကလေးပါဟုတ်လားချစ်စရာကောင်းလိုက်တာမိမိရဲ့လူချင်းလိုက်တာပြီးရောမိမိတို့လိုပညာလိုက်စားသူမျိုးနဲ့တော့အခက်သားပဲဟုမက်မီကြီးကပြောလေ၏မဲကျွေသည်အပေါက်မှကြီးကမျက်ရည်တွေတွေကျဆင်းလျက်အတန်မထွက်ရအောင်ရင်ဝကိုလက်ဖြင့်နှိပ်၍ထားလေ၏ချစ်ဆွေမြင်အောင်မိမိကိုပြေးထွက်၍ပြခြင်း၏သို့တော်လည်းမိမိကိုအရင်ကလိုသဘောထားရင်တော့ပါရဲ့သဘောမထားပဲမသိဟန်နဲ့ညှင်းလိုက်လေရင်အဘယ်မျှလောက်ရှက်စရာကောင်းမည်မက်မီကြီးကလည်းအဘယ်လိုလောက်ကအိမ်ပေါ်ကနှင်ချမိကိုတွေးဆမိသဖြင့်၎င်းစံတူစုပ်ဖွားနှင့်ဘဲကအယူမကြီးလေဟုပြောလိုက်မှာကိုစိုးသောကြောင့်မြို့သိက္ခာနေရရှာလေသည်အပြင်၌နှစ်ယောက်သားချစ်ခင်ရဲ့မောပြောဆိုတဲ့ညှို့တဲ့အခရာတဲ့ချွဲတဲ့တက်လိတ်တန်တို့ကိုကြားရလေလေရင်ထဲမှာမချီလိုက်လေအသေးတွေကျွေလေလေဖြစ်ရရှာလေ၏
ထိုအချိန်တွင်သတင်းစာတိုက်ကအက်ဒီတာကိုဝမော်ရောက်၍လာလေရာမမီကြီး၏နောက်ထပ်ရေးသောစာများနှင့်ပတ်သက်၍ district နယ်များမှရောက်ရှိလာသောချီးမွမ်းစာများပါ၍လာသဖြင့်မမီကြီးအားသတင်းစာဆရာကိုယ်တိုင်ဖတ်၍ပြလေ၏မေကျွေသည်ကဘယ်လူစာဟု၍ကောင်းစွာမကြားရသဖြင့်မိမိရေးသောစာများအကြောင်းနှင့်ပတ်သက်၍ချီးမွမ်းစာများဖြစ်သည်ကိုမသိဘဲနေလေ၏မမီကြီးကလည်းထိုချီးမွမ်းစာများကိုမကြားချင်သောအမူအရာနှင့်တော်ပါတော့အက်ဒီတာမင်းရဲ့ကျမချီထောက်ပြီးကောက်ပြီးမှဆိုလို့ပါဟုချီးမွမ်းဩဘာစကားကိုမနှိမ့်မြူသောအမူအရာနှင့်ပိတ်ပင်လျာအက်ဒီတာကြီးကမမီကြီးအားလက်မှတဖြည်းဖြည်းဖတ်ရန်ဟုပြော၍ချီးမွမ်းစာများကိုပေးပြီးခိတ္တမြစကားပြောကနေပြီးနောက်ချစ်ဆွေနှင့်အတူအက်ဒီတာပြန်၍သွားလေ၏၎င်းတို့နှစ်ယောက်မှမမီကြီးနှင့်ဆက်သွယ်၍အတော်ခင်မင်ကနေကြလေ၏အစီကံမကလေးမေချမ်းတီကပါးရည်နဲ့ရရှိသောကြောင့်မဲကျွအတွက်မခံချိမခံသာဖြစ်၍နေလေ၏မဲကျွအပေါ်၌အပေများလောက်မတရားပြုကျင့်နေသည်ကိုသိလေ၏သို့တော်လည်းမမီကြီးကချင်းချောက်၍ထားသောကြောင့်မဲကျွအားသတင်းစာအကြောင်းနှင့်ပတ်သက်၍တစုံတရာမှမပြောဝံ့ပဲနေရလေ၏မဲကျွအတွက်ဆက်ကြားကများစွာနာကြီးပင်လျင်မဲကျွကိုလွန်စွာတနာတော်လဲမဲကျွ၏အစွမ်းနှင့်မမီကြီးမှအသားယူကထင်ပေါ်ကြော်ကြား၍နေသောအကြောင်းကိုမဲကျွအားပြောချင်လျက်မပြောဝံ့ပဲထိုစကားများကိုရှာပြားတွင်တကြောင်လုံးငုံသလိုငုံကပြူတိနှင့်ချုပ်ရထားရလေ၏အကြောင်းမူကားမေချမ်းသည်အစီကံဖြစ်တော်လဲအသိပညာအလိမ္မာရှိသောတငယ်မကလေးတစ်ယောက်ဖြစ်လေ၏တနေ့ထက်တနေ့မမီကြီး၏အိမ်မှာဧည့်ခံပွဲတွေနှင့်တိုက်မြိုက်စီကအတိမိတ်ဆွေတွေတိုးတက်များပြား၍နေလေ၏မမီကြီး၏မိခင်မကသမီး၏ဂုံသတင်းကြီးခြင်းကြောင့်စိတ်ထဲမှာလှုပ်ရှားပြောင်းလဲခြင်းဘဝင်မြင့်ခြင်းရှိဟန်ကိုမပြပရိစိတ်ကတိမ်တရေနှင့်အိန္ဒိယရနေလေ၏မမီကြီး၏စာများအကြောင်းနှင့်ပတ်သက်၍အခြားသူများကပြောပြသည့်အခါ၌ပင်နားမလဲသောအနေမျိုးနှင့်နေလေးရှိ၏တို့အိမ်၌ဧည့်သည်များလာသည့်အခါတိုင်းမဲကျွေမှာမိဖို့ကြောင့်ကမထွက်ရအောင်အလုတ်တင်တွင်ရ၍တင်လေ၏မဲကျွေမှာကိုယုံစိတ်ပါပင်ပန်းလျက်မကျန်းမမာဖြစ်စပြုလေ၏နေ့အခါ၌ရှော့ဖို့ချက်ပြုတ်ရသောအလုံးညအခါ၌စာရေးစာဖတ်ရသောအလုံးကြောင့်စားမဝင်အိမ်မပြောဖြစ်ကာပိန်ချုံစာပြုတ်လေ၏ဤအိမ်၌နေရခြင်းသည်တနေ့တခြားငရေနှင့်တူ၍လာလေ၏ချစ်ဆွေ၏၎င်း၏မိခင်လာရောက်သည့်အခါများ၌အိမ်မှထွက်၍ပြေးခြင်းလေ၏သူပြေးခြင်းကဤအိမ်ထက်ဆိုးသောနေရာကိုရောက်မည်ဆိုသောကြောင့်အခြားသို့မသွားဝံ့မဲနေလေ၏ချစ်ဆွေနှင့်မမီကြီးတို့နောင်အဘယ်ပုံဖြစ်မည်ကိုလည်းသိကျင်လေရာထိုအိမ်မှာပင်နေရလေ၏အခါများစွာချစ်ဆွေသည်ထိုအိမ်၌သပင်တူတူနှင့်မိန်းမတစ်ယောက်ကိုရိတ်ခနဲမထင်မရှားမြင်ရ၏သို့တော်လည်းမမီကြီး၏ညီမတော်တစ်ယောက်ဟူ၍သာမှတ်ထင်၍နေလေ၏အကြောင်းမူကားပိန်ချုံအားငယ်ညှိုးနှွမ်းလျက်သပင်တိုး၍နေသူမှာမျက်နှာကိုတိတိတင်ပင်မြင်ရစေကမူရုတ်တရက်လွယ်ကူစွာမှတ်မိဖို့ရန်ခဲရင်းလေ၏သူ့နေလျာတလားလောက်ကြာသောအခါမဲကျွေးသည်ညတည၌စာရေးပြီး၍အထမှမူးမိုက်ခါလဲသွားလေ၏ထိုနည်းမှစ၍ဝေဒနာတိုးကအလုတ်ကိုင်းအရေးချစ်တို့ကိုမလုံနိုင်လျာမမီကြီးမှာမိမိကိုယ်တိုင်စာများကိုရေးရလေ၏သူရေးလျာစာဖက်သူတို့သည်ခြားနာခြင်းကိုသိကြတော့လဲနာမည်ကောင်းအရှင်ရခဲ့သူမှာရုတ်တရက်အဖြစ်တင်ဆိုခြင်းကိုမခံရသေးချေ။နောင်တစပြောင်းလဲခြင်းမှာတာလုံထင်ရှား၍လာလေ၏။ရှေ့အခါကကဲ့သို့ဖောင်တိန်ပင်နှင့်နှစ်ဖူးကိုတို့ကခောက်ခါညံကိုထုတ်ရလေ၏။သို့တော်လည်းစာရေးပုံစတိုင်ပါသလောက်စာစတိုင်မပါတော့သည်မှာတိုး၍သာတိသာထင်ရှား၍လာလျာဆက်လက်၍မရေရတော့သဖြင့်ရက်ဆိုင်ရလေလျင်သတင်းစာတိုက်ကအကျိုးအကြောင်းကိုမေးလေ၏မမီကြီးသည်ကမိမိ၏အချစ်ဆုံးသောညီမတော်တစ်ယောက်မကျန်းမမာသည့်အတွက်စိတ်လည်းမချမ်းသာသောကြောင့်မရေရကြောင်းနှင့်အကြောင်းပြလေရာသတင်းစာထဲ၌ထိုအကြောင်းဖော်ပြကစာဖတ်သူတို့ကိုတောင်းပန်ရလေ၏
မမ်းမီကြီးသည်မေကျွေကိုအချစ်ဆုံးမဟုတ်အမုန်းဆုံးဖြစ်ခါလူမမအားမနေတာအောင်နေ့စဉ်စုပူလျာမေချမ်းကလေးတယောက်ကြည့်ရှုပေါ်မရှိကြီးကမေကျွေမှာမြန်ကြီးဘဝဆုံးမှုသာရှိလေတော့၏ထို့အတွင်းဝင်ချစ်ဆွေ၏မိခင်ကအရင်လိုသဖြင့်တကြောင်ယောက်ျားယူသည့်အတွေ့အိမ်မှုကိစ္စများပြားခြင်းကြောင့်စာရေးခြင်းအလုပ်ကိုအထက်ကလိုမလုပ်နိုင်ဟုအကြောင်းပြဖို့ရန်မမီကြီးကိုယ်တိုင်ကလည်းအရင်လိုသောကြောင့်တကြောင်ဟန်သာရှိ၍အဆက်မရှိသောတားမိမှာလာခ100ကျော်ရသောစေရေးကြီးတစ်ယောက်ကိုကြာဆိုင်ကလက်လွန်မှာစိုးသောကြောင့်တကြောင်မင်္ဂလာအရေးကိုမနှေးအောင်တော့ကြလေရာဖိတ်စာများကမ်းလှမ်းစာပြုကြလေ၏မဲကျွေသည်ဖိတ်စာကိုတွေ့လေရာဝေဒနာတိုး၍လာလေ၏မဲကျွေစိတ်၌ကထိုမင်္ဂလာဝဲကိုမြင်ရကြားရခြင်းထက်အလင်းမြန်သိရခြင်းကပုံမူ၍မြတ်သည်ဟုအောက်မေကမိခင်မကျမ်းမာသဖြင့်ညှိုးငွေ့စွာနေရသောကလေးကိုရင်၌ပိုက်ခါငါသိရင်ငါသားကလေးဘလူနေရပါမလဲသူ့အဖေသိအောင်ငါဘလူလုပ်ရပါမလဲစသဖြင့်ဆင်ခြင်ကအမြင်မျက်ရည်နှင့်နေရလေ၏ဝေဒနာမှာမတက်တာမသိမရှင်နာတာရှည်ဖြစ်၍နေလေ၏မဲချမ်းသည်မဲကျွေကိုအမြဲကယူဆိုင်လေ၏မမီကြီးဒီကမိမိ၏နီးကပ်သောမင်္ဂလာအရေးကတိမဲ့လူမမာထက်အရေးကြီးလေ၏တို့ဖြစ်၍မဲကျွေကိုတွေးတောသတိမရပဲနောက်ဆုံး၌မင်္ဂလာရက်သည်နီးကပ်၍လာလေ၏အိမ်၌ဧည့်သည်တွေရှုပ်ရှက်ခတ်၍နေလေ၏ဒေါ်မဲသည်ထိုအိမ်ကိုနေ့စဉ်လိုရောက်လေ၏အိမ်ကိုလှပအောင်ပြင်ဆင်ရ၌ဒေါ်မဲသည်အထူးစီမံသူဖြစ်လေ၏မဲကျွေသည်ဒေါ်မဲ၏အတန်ကိုကြားရတိုင်းကြောက်လေ၏ထိုအခါ၌ချစ်ဆွေမှာထိုအိမ်တွင်အိမ်သားလိုဖြစ်သည်ဖြင့်အလုံမသွားသည့်အခါများ၌ထိုအိမ်မှာအမြဲလိုနေလေ၏ချစ်ဆွေနှင့်မမီကြီးတို့၏ပျော်ရွှင်သောအသက်များကိုကြားသောအခါတိုင်းမဲကျွေမှာယောဂတိုး၍နေလေ၏တနေ့တနိုင်နေရာအခမ်းအနားပြင်ဆင်ရင်ဒေါ်မဲနှင့်မမီကြီးချစ်ဆွေတို့သည်မဲကျွေမမာ၍နေသောအခန်းကလေး၏အဝါသို့ရောက်၍လာကြလေ၏အခန်းကလေးမှာမှောင်၍နေသည်ဖြင့်တုံးလုံးပလဲနေရရှာသောလူမမာကိုမထင်မရှားမျှမြင်နိုင်လေ၏ချစ်ဆွေသည်ကြည်၍နေလေ၏မဲကျွေလည်းပိတ်ရထားသောမျက်လုံးများကိုတစ်ချက်ဖွင့်ကားကြည့်လေ၏ချစ်ဆွေကိုမဲကျွေသည်ထင်ရှားစွာမြင်ရလေ၏ချစ်ဆွေသည်ကမဲကျွေကိုမထင်မရှားမျှမြင်ရသောကြောင့်မသိဘဲနေလေ၏ထို့အချိန်ရင်ခွင်၌အိပ်၍နေသောကလေးကလှုပ်ရှားကာနေသည်ဖြင့်မဲကျွေကကလေးဤတင်မားကိုပုတ်ရင်းအေးဟုပါဇက်ကမြည်လိုက်လေ၏အခုငိုတာဟိုကလေးလေးမဟုတ်လားဟုတ်တယ်ကျမလည်းဒုက္ခပဲဆေးရုံကဆရာမကြနေတာပဲဘာဖြစ်လို့လဲသူ့မေမမာနေတယ်မိရက်ပေါ်ကိုရဲ့ဘယ်လိုလုပ်ရမလဲမသိဘူးကုသိုလ်ရတာပေါ့မိမိရဲ့ကြည့်ရှုပါဘယ်လောက်ကြာပြီလဲသမီးတလားမရှိသေးပါဘူးဟိုပြောရင်လူမမရှိရသို့ဝင်၍သွားကြပြီဒိုမေကကိုင်းတွဲဆန်းသက်ကကြည့်လေ၏ချစ်ဆွေသည်ကခလေးကိုငုံ၍ကြည့်လေ၏မဲကျွေသည်အိပ်ပျော်ဟန်ဆောင်လည်းရဲ့မျက်နှာပေါ်သို့လက်တစ်ဖက်တင်ကကွယ်၍ထားလေ၏အိပ်နေကြတဲ့ထင်ပါရဲ့အမေနေပါစေဟုပြောပြီးထွက်၍လာခဲ့လေ၏ဒိုမဲနှင့်မမိသည်လည်းထွက်၍လာပြီးအခန်းအပြင်၌3 ယောက်သားတိုင်ပင်ကြလေ၏ဒိုမဲကမင်္ဂလာပွဲမှာအမင်္ဂလာပွဲဝင်မှဆိုးရတယ်လူမမအိမ်မှာရှိတာမကောင်းဘူးတော်ရကိုပို့မှတော်မယ်ဟုပြောလေ၏မဲကျွေသည်ထိုစကားကိုကြားရသောအခါငါအားတေးပြီးသောဝိညာဉ်ကိုအိမ်ဆောင်နှက်များနှင့်နှင်သလိုထုတ်နှင်၍ပြစ်ကြတော့အောင်မှာပါတကားဟုတွေးတော့ကဝမ်းနှင်းလာသဖြင့်မျက်ရည်တွေကျဆင်းလာလေ၏ထိုအခါသားကလေးကိုအပားသို့တိုးကဖတ်ထားလေ၏မဲကျွေမှာနှလုံး၌ထိရှသမျှသောဒဏ်ရာတို့အတွက်သားကလေးကိုပွေရခြင်းသည်စေတပါးသို့ဖြစ်လေ၏အသေးအတန်ဖြစ်နေလို့လားယောဂမကြီးရင်လည်းသူ့ဘာသာနေပါစီမိမိရဲ့တီးတန်ဆိုတန်တရကြားရပြီးပျော်စရာမင်္ဂလာပွဲအချိန်ကြောင့်ယောဂတောင်တက်တာချင်းတက်တာသွားနိုင်ပါသေးတယ်ဟုချစ်ဆွေကပြောသည်မဲကျွေဤစိတ်ထဲ၌ကထိုအတန်ကိုကြားရလျင်မိမိကိုယ်ကိုတေလိမ့်မည်ဟုကြားရလိမ့်မည်တည်လျင်ဝိဒုက္ခဆင်းရဲခြင်းတို့ဤစုဝေးဖြစ်သောမိမိဤဘဝမှာအဆုံးသတ်ရတော်မည်အဆုံးသတ်မှအေးမည်ဟုအောင်းမေ့လေ၏အတန်ငယ်ကြသောအခါ
ဖြစ်ဆွေ၏အကြံပေးချက်အတိုင်းလူမမာကိုဘာသာနေမြဲတိုင်းနေစေဖို့ရန်အကြံပြုကြလျက်အခန်းမှခွာ၍သွားကြလေ၏မကြမီအခန်းထဲသို့မေချမ်းရောက်ရှိလာပြီးအပားမှထိုင်ကအိပ်၍နေသောကလေးကိုငုံ၍နှံပြီးမဲကျွေအားနေကောင်းရဲ့လားဟုကျဉ်းနာစွာမေးလေ၏မဲကျွေသည်မဲချမ်း၏လက်ကိုကိုင်းကမဲချမ်းငါ့ကိုညီတစ်ခုကူညီစမ်းပါ၏ဟုအားငယ်သောအတန်နှင့်ပြောလေ၏မဲချမ်းကအကြောင်းကိုမေးလျာမဲကျွေကငါတော့သူတို့မင်္ဂလာဆောင်တဲ့နေ့မှာတေးရလိမ့်မယ်ထင်တာပဲဘာဖြစ်လို့လဲမဆန်ဘာဖြစ်လို့တေးရမှာတော့ကျမရှိပါသေးတယ်မဆန်ကိုဘယ်သူမှမကြည့်ပေမဲ့ကျမကြည့်ပါမယ်ဘာမှအားမငယ်ပါနဲ့ဟုကျင်နာစွာပြောလေ၏ညီမသိဘူးမဲချမ်းငါအဖြစ်ကိုညီအကုန်မသိဘူးနော်ဟုပြောကမျက်ရည်တွေတွေ့တွေ့ကြားလျက်လဲချောင်းမှာအလုံးကြီးဆို၍မောသက်ဖြင့်စကားမဆက်နိုင်မဲနေလေ၏မဆန်နဲ့မဲကျွေးဆိုတာနဲ့ရန်ကုန်မှာရီးသားရှိတယ်ဆိုတာသိတာပဲဒီပြင်တော့ကျမမသိဘူးညီဘသူ့ကိုမှမပြောပြနဲ့နော်ညီပြောပြလို့မမကြားသွားရင်ငါ့ကိုအိမ်ပေါ်ကနှင်ချလိုက်မယ်ငါလည်းမမဘူးဒီတော့ဒုက္ခဖြစ်မှာပဲညီလုံမမလားလုံပါတယ်ပြောတာပြောပါဟုတနာကယူနာတော့အတန်နဲ့ပြောလေ၏ဒီလိုမဲချမ်းအခုမမနဲ့မင်္ဂလာဆောင်မဲ့လူကတခြားလူမဟုတ်ဘူးငါရီးသားပဲမဲချမ်းသည်လွန်စွာအံ့အားသင့်လေ၏ခလေးကိုကြည့်ကပွေပိုက်ပြီးယူတော့ဘလို့ဖြစ်ပြီးဟုတ်လားဒီလိုဖြင့်ခလေးအဖြစ်ပေါ့အေးဟုတ်တယ်မဲချမ်းဘယ်သူမှမသိစေနဲ့နော်ငါတေတော့ကပြောပြမယ်နော်မဲချမ်းတေတော့တေမှာပဲမတေမီတော့မပြောနဲ့နော်ပြောရင်ညီငါ့ကိုဒုက္ခဖြစ်အောင်လုပ်တယ်လို့နေမှာပဲမဲချမ်းသည်တနာကျင်နာများစွာဝမ်းနည်းသဖြင့်မျက်ရည်များပင်လယ်ဝေ၍လာလေ၏ဒေါသနှင့်နှက်ခမ်းကိုကိုက်လေ၏ထို့နောက်လှုပ်ရှားသောအတန်နှင့်ဘာပြုလို့မပြောရမှာလဲကျမပြောမယ်ဘာတရားသလဲသူတို့မှာတော့ပြောလို့မက်ကျွေမှာတော့ဒုက္ခခံနေရတယ်သူတို့နှင်ပြရင်ဇရက်သွားပြီးနေမယ်ကျမတောင်းပြီးကြွေးမယ်ပြီးတော့တရားလဲဆွဲတာပေါ့ဒင်းကလေးစိန်မပေးဘဲနေရမှာပဲလားမလုံနဲ့မဲချမ်းငါတေးလိုက်မယ်ငါအတွက်ကိစ္စမရှိပါဘူးငါတေးပြီးရင်ကလေးငါလိုဒုက္ခဖြစ်မှာဆိုလို့ပြောတာပါသူ့စီကဈေးကိုလည်းမလို့ချင်ပါဘူးသူတို့သာပျော့ပျော့ပါပါနေကြပါစေပြီးတော့လေသူ့ကလေးမဟုတ်ပါဘူးလို့ဆိုရင်ဘယ်နဲ့လုံးမလဲငါသူတို့ကိုလည်းဒုက္ခမပေးချင်ဘူးမမကငါကျေးဇူးရှင်အေးတလုတ်စားဘူးသူကျေးဇူးတယ်သူ့မှာတော့ငါချစ်တဲ့ရှိသားသူရက်ဆက်ပေမဲ့ငါမရက်ဆက်နိုင်ဘူးငါတေတော့မယ်တေကနီးမှသူ့ကိုဒုက္ခပေးလို့ငါမှဘာကျေးဇူးရှိမှာလဲဒီအတွက်ငါသူ့ကိုခွင့်လွှတ်တယ်ဘယ်လို့မှသဘောမထားဘူးငါအပေါ်မှာရက်ဆက်တယ်လို့သာခလေးအပေါ်မှာမရက်ဆက်ပါနဲ့လို့ငါမှားသွားတဲ့အကြောင်းကိုသာပြောပြပါမယ်ချမ်းရေညီကျေးဇူးကိုဘဝအဆက်ဆက်မမေ့ပါဘူးပြောမလားမယ်ချမ်းဟုမယ်ချမ်းအေးလက်ကိုအေးသောလက်ဖြားနဲ့ဆုပ်ကမယ်ချမ်းရေညီလက်ကလေးကနွေးလိုက်တာအေးဆုပ်ရတာအင်မတန်ကောင်းတာပဲဟုပြောရင်းချမ်းလှသဖြင့်စောင့်စုပ်ကလေးနဲ့ကွေးကခိုက်ခိုက်တုံရင်းနေလေ၏မယ်ချမ်းသည်တနာလှသဖြင့်မျက်ရည်တွေစိုးရိမ်လာပြီးအတန်တုံတုံနှင့်ကျမဖတ်ထားမယ်လေတိတ်ချမ်းသလားဟုပြောကဖက်မိပြုတ်လေ၏ကိစ္စမရှိပါဘူးမယ်ချမ်းဒီအချမ်းလောက်တော့ငါအကျင့်ရနေပြီညီးဖက်ပေမဲ့ငါမှပိုးပြီးနှွေးမှန်မဟုတ်ဘူးဟုပြောပြီးမျောမိ၍သွားသလိုငြိမ်၍နေလေ၏မယ်ချမ်းသည်အနီးအပါး၌လွှား၍ထားသောဝင်းနောက်ကြောကြီး၏ထမိန်ကိုယူကလွှမ်းခြုံ၍ပေးလေ၏အတန်ငယ်ကြစွာစကားမပြောဘဲမဲကျွေသည်အသေးလိုငြိမ်၍နေလေ၏ထိုနောက်မှရေကိုတောင်းလေ၏မဲချမ်းသည်လက်ဖက်ရည်ပကံနှင့်ရေကိုယူ၍ပေးလေ၏ထိုနောက်မဲကျွေ၏ခြေပြားကလေးများကိုလက်နှင့်ဆုပ်နေကပေးလေ၏ထိုအခိုင်ကလေးနိုးသဖြင့်နိုးတိုက်ပြီးမဲချမ်းသည်ကလေးကိုယူကာအပြင်သို့ထွက်သွားပြီးလျင်ခြံထဲ၌ကလေးကိုမြှုပ်ရင်နန်းရှုံးကကလေးတို့သားမိတိတ်ကန်ဆိုးတာပဲနော်ကလေးကြည့်ရင်ကလေးအဖေကိုတက်ပြစ်နော်ကလေးမေမေသိရင်ကလေးဘယ်သူနဲ့နေမလဲမမနဲ့နေနော်ကလေးသူတို့စီမှာမနေနဲ့နော်စသဖြင့်ပြောလေရာကလေးကဘူးဘူးဟုပြန်၍ပြောလေ၏သူ့ရဲ့များသည်လင်းမြန်စွာကုံလုံးလေ၏မဲကျွေ၏အသွေးသားတို့သည်လည်းကုံလုံးသောနေ့ရက်မြ၏နောက်သို့လိုက်ပါကုံဆုံးသာပြုလေရာမင်္ဂလာပွဲကြီးနေ့သို့ရောက်သောအခါမဲကျွေ၏အသက်သည်မဲကျွေ၏ခန္ဓာ၌မိကိုရာနေရာကိုအနိုင်နိုင်ရလျက်တေဘက်သို့နီး၍လာလေ၏
သို့တော်လည်းမိသူ၏ဂရုစိုက်ခြင်းကိုမျှမခံရသောမေကျွေးမှာဝေဒနာခံစားရခြင်းဒုက္ခနှင့်နီးကပ်စွာအကျွမ်းဝင်လျက်ခံနိုင်သောတတ္တိကိုပုံမူရရှိသကဲ့သို့ဖြစ်လေ၏ဤဆင်းရဲဒုက္ခများသောဘဝ၏အဆုံးသို့ရောက်ခါငါဧကန်သိတော့မှာပဲဟုသောအသိဉာဏ်သည်ဒုက္ခ၏ဆုံးခန်းကိုထင်မြင်စေလျက်တစ်မျိုးအားဖြင့်အားတက်အောင်ပြုသည်နှင့်တူလေ၏ငါသိတော့မယ်ငါသိရင်ငါအတွက်တော့အေးတာပဲငါသားကလေးကိုတော့သူ့အဖေသိရင်ပြစ်ထားမှာမဟုတ်ဘူးကိုချစ်ဆွေပျော်ပျော်ပါပါနေရရင်တော့ပြီငါသားကလေးငါလိုဒုက္ခမဖြစ်ရင်ငါကျင်내ပြီကိုချစ်ဆွေအခုလိုဖြစ်တာသူ့အမေကြောင့်ပဲကိုချစ်ဆွေဒီလောက်တောင်မဆိုးပါဘူးသူ့အမေကိုအင်မတန်ကြောက်ရလို့ဖြစ်ရတာကိုချစ်ဆွေကိုငါဘာမှစိတ်နာစရာမရှိဘူးငါသေတော့မယ်သေကနေမှကိုချစ်ဆွေကိုစိတ်ညစ်အောင်လုပ်လို့ငါမှဘာအကျိုးရှိမှလဲငါသေရင်ခလေးကိုကြည့်ရှုဖို့ရန်မေချမ်းကပြောမှာပဲကိုချစ်ဆွေကိုငါခွင့်လွတ်တယ်ကိုချစ်ဆွေချမ်းသာရင်ငါဝမ်းသာပြီငါဘသူကိုစိတ်ဆိုးရမှာလဲငါရှိဘဝကမကောင်းလို့အခုလိုဖြစ်ရတာမဟုတ်လားငါချစ်တဲ့သူဟာငါကျေးဇူးရှင်နဲ့ညာပြီးငါချစ်သူနဲ့ငါကျေးဇူးရှင်ချမ်းသာပျော်ရွှင်စွာမြင်ရမှာငါပျော်ပျော်သေးတော့မယ်ငါမှလည်းဒုက္ခအဆုံးသတ်ပြီးသူတို့နှစ်ယောက်မှလည်းပျော်ပျော်ရွှင်ရွှင်နေကြရတာကိုသိရခြင်းဟာထူးမြတ်တဲ့ကုသိုလ်ကြီးမဟုတ်လားစသဖြင့်တွေးမိတွေးရတွေးတော့ကအယူလိုဖြစ်လျက်အသေးအတန်မချိမဆန့်ဝေဒနာခံစား၍နေရင်းပင်တကူဒီပြုံးရှင်၍နေလေ၏ထိုကဲ့သို့နေသည်ကိုမြင်ရသောမေချမ်းသည်ကမေကျွေတွေးပြက်၍နေပြီဟုထင်မှတ်ကတတိပေးလေ၏မေချမ်းတွေးသည့်အတိုင်းမဟုတ်ဟု၍လည်းမိသူပြောနိုင်ပါမည်နီမင်္ဂလာပွဲနေ့သည်လုံစွာခမ်းနားလေ၏မက်မိကြီးမှာဝင်သားနုမျိုးချစ်စာရေးစရာပညာရှိအမျိုးသမီးခေါင်းဆောင်တစ်ယောက်ဖြစ်ရာမင်္ဂလာပွဲကိုဟိုတယ်၌၎င်းဂျူဘလီဟော၌၎င်းကျင်းပခြင်းမပြုအိမ်မှာပင်ပြုလေ၏အိမ်မှာအတွင်းအပြင်မင်္ဂလာတစားတွေစင်သ၍ထားလျာတအိမ်လုံးနှင့်တစ်ချမ်းလုံးမှာပျော်ရွှင်ကျူးနူးဝယ်ဖြစ်၍နေလေ၏လာရောက်သောဧပရိသတ်တို့၏အစင်းအယောင်တို့သည်အိမ်နှင့်ပန်းချံကိုဆေးရောင်ဆုံးပတ်၍ထားသကဲ့သို့ဖြစ်စေလေသည်တအိမ်လုံးနှင့်တစ်ချမ်းလုံးမှာနုပြိုသောနနက်ခင်း၏အသက်ဖြင့်လှုပ်ရှား၍နေလေ၏မေကျွေ၏မှောင်ကျသောအခန်းကလေးမှသာမှောင်တိုက်၍နေလေတော့သည်မေချမ်းမှလည်းလှပစွာဝတ်ဆင်လျက်အခန့်အလုံးများလျက်နေလေရာမေကျွေ၏ထံသို့တခဏမျှသာတစ်ခါလာ၍ကြည့်နိုင်လေ၏မေချမ်းငါအတွက်ညီအလုတ်တော်မလိဟင်းစင်နဲ့အပြောဆိုခံနေရပါမယ်အေးလူတွေတော်တော်များရဲ့လားများတာပဲမက်ကျွေကျမဖြင့်ဘလို့ဖြစ်နေမှန်းမသိဘူးမက်ကျွေအတွက်အသေးထဲမှာရားနေတာပဲကျမမခံချင်ဘူးဟုဒေါသနှင့်လက်သီးကလေးများကိုဆုပ်ကအန်ကျိတ်လေးရဲ့ပြောလေ၏ကိစ္စမရှိပါဘူးမေချမ်းရဲ့ညီဆက်ကြားတဲ့ကငရင်များမနေပါနဲ့သူရောက်ပြီလားရောက်ပါပြီဟုတူမေချမ်းကပြန်ပြီးပြောလေ၏ဘယ်နဲ့နေသလဲပျော်နေပုံမရဘူးလားပျော်နေတာပေါ့မက်ကျွေရဲ့မမေးပါနဲ့တော့စိတ်လက်စွပ်ကြီးနဲ့ရွှေမျက်မှန်တက်ပြီးပစိုးရှည်နဲ့စိတ်လက်ပတ်နာကြီးနဲ့ခေါင်းပေါင်းဆောင်ထောင်းလို့မင်းသားကိုဖုံးစိန်လို့ကြနေတာပဲကြည့်လို့ကောင်းရဲ့လားဟေးအိုးသိပ်လာတာပဲမက်ကျွေမမနဲ့တော့မတော်ဘူးမက်ကျွေသည်အသက်ကိုရှိုက်ခါရှူလိုက်ပြီးဦးကောင်းသည်ခေါင်းအုံပေါ်မှအောက်သို့လှိမ့်၍ကျ၍သွားလောက်အောင်လေပင်သည်ပြုတ်ခွေ၍သွားလေ၏မေချမ်းကစကားဆက်ခါကျမဖြင့်မမစရုံကြီးပြုတ်ကြပါစေလို့ကြီးဆူတောင်းနေတာပဲဘာဖြစ်လို့ဆူတောင်းရမှာလဲမေချမ်းရေဟုပြောပြီးမျက်လုံးများကိုမိတ်ခါမင်္ဂလာဆောင်တို့သားနှင့်တို့သမီးတို့ဘဲပုံနေကြမည်ကိုထင်မြင်တွေးတော၍နေလေ၏သူ့နေခိုက်တွင်လုံစွာထက်သန်ခမ်းနားသောစောင်းအငိမ့်တန်သည်ပြားအောင်၏အတန်နှင့်တူသောပရိသတ်တို့၏အတန်ထက်၌ဝဲပြန်ကမေကျွေ၏အခန်းထဲသို့ဝင်ရောက်၍လာလေ၏တာယာသောအတန်ကိုမေကျွေသည်မြောင်မင်းဦးတန်ကဲ့သို့မှတ်ထင်လေ၏စိတ်ကိုတင်းကကြိုးစား၍နားထောင်လေ၏မခံမရပ်နိုင်သောစိတ်ကိုတရားနှင့်ဖြေဖြောက်ကကြိုးစား၍နားထောင်ရခြင်းသည်ဝေဒနာခံစားရခြင်းအပေါ်၌စိတ်ပင်ပန်းခြင်းကို
ထက်ဆင်ကလောင်းတယ်လို့ဖြစ်လေ၏သူဖြစ်လေရာအဟုတ်တကယ်မဖြေနိုင်သောစိတ်ဖြစ်ခြင်းသည်မဲကျွေဤစိတ်ကိုဖောက်ပြန်လူခမန်းဖြစ်စေလေ၏သူမဟုတ်တကယ်မตายပဲလေตายလေဟန်အောင်မိကနားထောင်ရခြင်းသည်ကိုရောစိတ်ရောပင်ပန်းရခြင်းကိုဖြစ်စေလေသည်ဆောင်းအငိမ့်တန်သည်ကတူး၍တဲလေ၏မဲကျွေမှာဟန်ဆောင်ကစိတ်ကိုတင်း၍မရတော့ချေသူဖြစ်လေရာနားကိုပိတ်ပြီးလျင်ရင်ထဲမှာဆူရည်လာသောကြောင့်တုံလိန်လှုပ်ရှားစာပြုလေ၏ตายသောအတန်ကိုကြားရခြင်းသည်အသေးနှလုံးကိုမီးနှင့်ကင်းသလိုဖြစ်၍နေလေ၏ထို့နောက်အိယာနာတပြောင်းပြန်ဖြစ်၍နေလေ၏ဩဘာတန်ရတုတန်ပြောတန်ဟောတန်မင်္ဂလာဆောင်သတို့သားနှင့်သတို့သမီးတို့၏ဂုံထူးဝိသီတာများကိုချီကျူးဟောပြောသူ၏အတန်များသည်မဲကျွေ၏စိတ်နှလုံးမှာမခံမရပ်နိုင်အောင်ဖြစ်လေ၏ထိုအတန်များနှင့်လက်ခုပ်လက်ဝါးတန်များကိုထက်ခါကြားရသောမဲကျွေမှာကြောက်တောင်ကြီးများ၏ဖိညှက်နှိပ်စက်ခြင်းကိုခံရနေသလိုဖြစ်၍နေလေ၏သို့တော်လည်းအန်ကျိတ်ခါစိတ်ကိုတင်းရလေ၏နားမခံနိုင်လာသဖြင့်လက်နှင့်နားကိုပိတ်၍ထားလေ၏သူပင်စွတ်ပိတ်တော်လဲမရမနှစ်လိုပဲသောအတန်များသည်ထွင်းဖောက်ခါနားထဲသို့တိုးဝှေ့ကဝင်ရောက်တိုက်ခိုက်အသေးကိုမိနှိုက်တယ်လို့ဖြစ်လေ၏သူဖြစ်လေရာစိတ်ထဲကိုပင်ပန်းကြီးစွာတင်းရခြင်းသည်ခံစားရသောဝေဒနာကိုပြင်းမြောက်ခါဆွပေးတယ်လို့ဖြစ်ပြီးမြုံမိ၍သွားလေသည်ထိုအခါမေချမ်းသည်မေကျွေနှင့်ခလေးအတွက်ကွဲဝှဲ၍ထားသောကိတ်မုတ်ကလေးများကိုယူလျက်အခန်းထဲသို့အလစ်မှပြေးဝင်၍လာလေ၏မတ်ကျွေခလေးရီဟုခတ်ထိုးထိုးခေါ်ရင်းထိုင်လေ၏ခလေးဒီကမေချမ်း၏အတန်ကိုကြားရလျင်မျက်နှာဝိုင်းဝိုင်းကလေးမှာခွက်ကလေးဖြစ်အောင်ပြုံးလျက်လက်ကလေးတစ်ဖက်ကိုဆန့်လေ၏မေချမ်းသည်ချောကလက်ကလေးတစ်လုံးကိုခလေး၏ပါးစပ်ထဲသို့သွင်းလေ၏ဘူးဟုပြောပြီးပြုံးရလျက်ခလေးသည်စုံငုံကစားလေ၏ကြည်လင်းဝင်းကျဲသောမျက်လုံးကလေးများသည်မေချမ်းကိုပြုံးရကကြည့်လျက်လက်ကလေးနှစ်ဖက်နှင့်ထပ်၍တောင်းသလိုလုပ်နေ၏မေချမ်းသည်ချောကလက်နှလုံးကိုလက်တစ်ဖက်မှတစ်လုံးစီပေးပြီးမတ်ကျွေဟုကိုင်းလုံးခေါ်လျက်ထူးတန်ကိုကမကြားမလုံမရှားငြိမ်သက်လျက်မျက်လုံးတောင်းနေသောမဲကျွေကိုမြင်ရလေ၏မဲချမ်းသည်ထပ်ကလှုပ်၍ခေါ်လေ၏လက်များကိုကိုင်းဆန်းလျက်ကြည့်လျက်အေး၍နေသောလက်များကိုတွေ့ရလျင်ထိတ်လန့်တကြားပြေးသွားလေ၏ပရိသတ်များသည်လှုပ်ရှားဖြစ်ကြလေ၏ဩဘာစကားပြောသူသည်စကားကိုရက်ပြီးလျင်ဟဲ့ခလေးမဘာလဲဟဲ့နေသမ်းမအောင်ဟဲ့အရေးထဲမှာဘယ်နဲ့တော့ဟုပြောလေ၏ပရိသတ်များလည်းအံ့ဩသင့်၍မိကြမြန်ကြလျင်တလှုပ်တရွဖြစ်ကြလေ၏မေချမ်းသည်မက်မီကြီးအပါသို့ရောက်သောအခါမက်မီကြီးကဘာဖြစ်တာလဲဟုဒေါသနှင့်မေးလေ၏မဆန်တည်နေပြီးမမရဲ့ဟုထိတ်လန့်နေကြပြောလေ၏မက်မီကြီးမှာလွန်စွာဒေါသဖြစ်လေ၏မင်္ဂလာပွဲ၌အမင်္ဂလာဝင်၍ဖြတ်သည့်အတွက်မခံမရပ်နိုင်ဖြစ်ပြီးတေဘာဖြစ်တယ်လဲတရိษံမတွားဟုချိန်မောင်းပြီးမှစိတ်ကိုချုပ်တီးကတကူလုံးနှက်ကြသလိုတုံ့လှုပ်၍မျက်နှာမှာတရေဘူးသလိုဖြစ်ပြီးတွားပါညီအရေးလားဟုပြောလေ၏ပရိသတ်များလည်းတိုး၍တိလိုသောစိတ်နှင့်တိုး၍လှုပ်ရှားလာကြသည်မက်မင်ကြီးဒေါသနှင့်မှုန်၍နေခိုက်တွင်မေချမ်းသည်ချစ်ဆွေ၏နာသို့ကပ်ခါတစုံတရာကိုတတ်မရှူပဲပြောလေ၏ချစ်ဆွေသည်ကြောင်တောင်ကြီးဖြစ်၍နေလေ၏ထသွားရကောင်းမလားမသိဟန်ဆောင်နေရကောင်းမလားဟုဝေခွဲ၍မရဘဲနေလေ၏ထိုအခိုက်တွင်ဒုံမဲကတ်လာပြီးဘာလဲသမီးရဲ့ဘာဖြစ်တာတော့ဟုမက်မီကြီးအားမီးလေ၏ဘာမှမဟုတ်ပါဘူးအမေရဲ့အလကဒီကောင်မဟုမေချမ်းကိုစုံပူသောမျက်နှာထားနှင့်စောင်းမဲကြည့်လေ၏ပရိသတ်တို့သည်ထား၍ကတ်လာကြလေ၏ချစ်ဆွေသည်မက်မီကြီး၏ဆိုးရွားသောမျက်နှာထားကိုမြင်သဖြင့်မျက်မှောင်ကုတ်ကာစိုက်၍ကြည့်လေ၏ထို့နောက်အန်ကျိတ်ခါရင်းဟုပါဇက်ကမြည်ပြီးထား၍သွားလေရာမေချမ်းနှင့်လိုက်၍သွားလေ၏ဒေါ်မဲနှင့်အေဒီတာကိုပါမော်သည်လည်းလိုက်ပါ၍သွားကြလေ၏ချစ်ဆွေသည်
ငြိမ်သက်စွာအဆင်သားနေသောမဲကျွေးကိုစိုက်ခါကြည့်နေလေ၏ခလေးတွေကလက်ကလေးနှစ်ဖက်ကိုဆန့်ကာပါဇက်မှပြုတ်ပြုတ်မြည်လျက်ချောကလက်ဆိုရင်ဘူးဘူးပပဟုမြည်လေ၏မဲချမ်းကဒါကိုခလေးလို့မကျွေးကပြောတယ်ဟုပြောလေ၏ချစ်ဆွေသည်စကားမပြောဘဲရက်တွေလျက်မဲကျွေး၏ဖြူဖြောသောမျက်နှာကိုစိုက်ခါကြည့်၍နေပြီးမဲကျွေး၏အပား၌ဒူးထောက်လျက်လဲကျသေး၏ဦးကောင်းကိုမဲကျွေး၏ရင်ဘတ်ပေါ်၌တင်ကာတက်ပြင်းကြီးရှူရှိုက်၍အသေးအတန်တကူလုံးဆက်ဆက်တုံအောင်ငူရှိုက်ရှာလေသောတည်းဒေါ်မဲသည်မဲကျွေး၏မျက်နှာကိုစိုက်ခါကြည့်လျက်တွေးဝေစဉ်းစားနေလေ၏မဲချမ်းကတနာစရာကြီးရဲ့ကြီးမြေးကလေးပါပဲတဲ့ကြီးရဲ့ဟုမျက်ရည်ကိုတုံရင်းပြော၏ဒေါ်မဲသည်ရှေးဦးပထမစိတ်ဆိုးသလိုဖြစ်၍နေပြီးမှတင်းမာသောမျက်နှာသည်ပျော့ပြောင်းရည်သွားပြီးကြပြကြရာထိုင်လေ၏အမလီကလေးရဲ့ဟုညီးကကလေးကိုချီယူလေ၏အဒီတာကိုကောင်းမော်သည်ချစ်ဆွေအပားသို့ကပ်လာပြီးတွဲယူပြီးလျင်မဲကျွေ၏ရင်ကိုစမ်းသက်၍ကြည့်လေ၏တအောင်မြစဉ်းစားပြီးဟင်ဘယ်ကတေးရမှာလဲမေ့နေတာပဲနှာယူခဲ့နှာဟုပြောရာမကြမီအခန်းပြင်၌ရုတ်တရက်လှုပ်ရှားနေသူများထဲမှကိုရွက်မလကာရွက်များကိုခြေယူကမိန်းမ2 ယောက် 3 ယောက်ဝင်လာပြီးနှာနှက်ကြလေ၏ထိုအခိုက်တွင်မောင်ချစ်ပေမိန်းမကြီးတယ်မောင်ချစ်ပေမယားကြီးတဲ့စသဖြင့်သတင်းစကားသည်ပရိသတ်တို့အားရေဒီယိုကိုထွင်းဖောက်၍သွားလေ၏မဲကျွေတတိရသောအခါချစ်ဆွေ၏ရင်ဝင်သို့ရောက်၍နေသည်ကိုသိရလေ၏အခန်းထဲသို့မတ်မိကြီးဝင်ရောက်၍လာလေရာမဲကျွေကိုချစ်ဆွေ၏ရင်ဝင်၌မြင်ရလေ၏သူ့မယားကြီးဆိုပါကလားတော်ဟူသောစကားကိုကြားရလေ၏ထိုအခါမတ်မိကြီးမှာရန်အိုးပောက်ကွဲသလိုဟုံဝင်နေဒေါသမီးတောက်ခါအိန္ဒိယမစဲနိုင်အောင်ဖြစ်ပြီးရှက်နာကြီးနားလဲရဲ့ချစ်ဖေကိုမကြောက်မနာသာဖြစ်အောင်မောင်းမဲလေ၏မခံမရက်နိုင်သောဒေါ်မဲကခလေးကိုပိုက်ရင်ငါမပပါစီနဲ့အေးအမေတော်ချမ်းသာပေးပါဟုတောင်းပန်လေ၏ရှင်ဘာစကားပြောတယ်လဲရှင်လဲတညံနေပဲဒီပုတ်ထဲကဒီပေးပါတောကလာပြီးမြို့မှာအလဲလာလောက်တာလားမိကြီးတဲ့ဘယ်လိုမိမ့်မှမှတ်တယ်လဲလူရိုးလူလှဆိုပြီးနမကိုရှုံ့ပိန်ရောင်းတာလားစသဖြင့်ရန်တွေးစာပြုတ်လေရာဧည့်သည်များကတူး၍အရှက်ပွဲမှဆိုသဖြင့်မက်မိကြီးကိုတွဲခေါ်ကြရာတွင်ဒေါသကြွလှုပ်ရှားသောမက်မိကြီး၏ဦးကောင်းမှစတုံးကြီးပြေကဆန်စုကြီးအောက်သို့ပြုတ်၍ကြလေ၏မေချမ်းကကောက်ယူပြီးဒေါ်မေကိုပေးကမတ်ကျွေစပင်ကြီးပါကြီးရဲ့မတ်ကျွေစပင်ကိုသူ့အတင်းဖြတ်ယူတာဟိုတိုးပြောလေ၏ဒေါ်မေကတူး၍အံ့အားသင့်ပြီးဆန်စုကိုလုံးချစ်ကမိမိ၏ဝါသောကိုခန္ဓာပေါ်တွင်ဖြောက်လိုက်လေ၏ထိုအခိုက်တွင်ရွှေကုံသူခင်မကြီးမှာစပင်တိုတစ်ခါကနှင့်ဧည့်သည်များတွဲခေါ်ရာသို့ပါသွားလေ၏မကြမီချစ်ဆွေနှင့်မိခင်တော်မယ်အဒီတာကိုဝါမော်တို့သည်မေကျွေတို့သားမိကိုမော်တော်ကားဖို့သို့တင်ကြလေ၏မေချမ်းကလည်းပြေး၍လာပြီးကျမလည်းလိုက်ပြရစီကျမဒီအိမ်မှာနေရရင်တက်ပြစ်ကြပါလိမ့်မယ်ကျမပြောစရာကလည်းအများကြီးရှိပါသေးတယ်ဟုပြောလေရာမေချမ်းကိုလည်းကားဖို့သို့အတက်ခိုင်းကြလေ၏မင်္ဂလာပွဲကလည်းမအောင်မြင်သောစုံငန်းသို့ရောက်လေ၏မေချမ်းသည်လည်းမေကျွေ၏ဆင်းရဲဒုက္ခများမက်မိကြီး၏ရက်ဆက်ပုံများမေကျွေရေးသောစာများနှင့်မက်မိကြီးအသားယူလျက်နာမည်ကျော်ကြား၍နေသောအကြောင်းများကိုအသက်မရှူဘဲပြောပြလေရာဒေါ်မေသည်မက်မိကြီးအပေါ်၌ဒေါသထွက်လျက်အင်ကြီးလက်ကိုပင့်ကတလန်းလုံးချိန်မောင်းရင်အော်အချို့မျိုးကြီးသူများဟာစိတ်နှွေရွှေတွေကိုငါရံမီကြွားဝါတဲ့မှတ်ပါသူများရဲ့ပညာကိုယ်တော်ကိုပိုင်ပညာလောက်ခါဂုံယူခြင်းကြတာကိုဟုနှုတ်မှတူပြောလေ၏ချစ်ဆွေ၏ပခုံးကိုမိကလိုက်ပါ၍လာသောမဲကျွေကိုလည်းအရေးကြီး၍အားမရနိုင်အောင်ရှိလေ၏အကြောင်းမူကားငကူလှသူမှာစပင်ဖြန့်ယုံများနှင့်အယုတ်မပြဲဘူမချောကလေးများလိုဖြစ်သည့်အပြင်ဆင်းရဲဒုက္ခဝေဒနာတို့ကြောင့်ညှိုးဝှက်၍နေသောမျက်နှာကလေးသည်အလှပေါ်တွင်တနာစရာအသွင်ကိုဖြစ်နေသဖြင့်ပို၍ပင်ချစ်စရာကောင်း၍နေလေသည်ထို့ပြင်ဒေါ်မဲဤလက်ပေါ်၌တစ်လေးတပွေးတပိုင်းဖြူဖွေးကိုသားကိုကြီးအေးသောအခလေးဤချစ်ဖွယ်သောပြုံးရည်တန်လေးသည်ဒေါ်မဲဤဘဝင်သို့တွင်ကြီးခွေလေတော့သည်
တောင်များမကြမီမေကျွေကျမ်းမာလာပြီးလျင်ရွှေကုံသူခင်မာကြီးမဟုတ်ရွှေကုံသူအစင်နာမည်ကျော်စာရေးဆရာမကလေးမေကျွေနှင့်ချစ်ဆွေ၏မင်္ဂလာပွဲသည်ကြီးကျယ်ခမ်းနားခြင်းမရှိတော့လဲအရင်နှီးဆုံးသောမိတ်ဆွေအနေငယ်များနှင့်စိတ်ငြိမ်စွာအောင်မြင်၍သွားလေ၏ထူအောင်မြင်သောနေ့မွန်းလွဲချိန်တွင်တအိမ်သားလုံးအခြားမိတ်ဆွေအနေငယ်များနှင့်အတူတစ်ဖက်ရီတောက်ကြပြီးတော့ထိုနေ့တုန်းသူရိယသတင်းစာ၌ပါသောမဲကျွေရေးသားသည့်စာတစ်ပုဒ်ကိုချစ်ဆွေကဖတ်ပြရာဒေါ်မဲသည်ကလေးကိုပိုက်ရင်ပလက်ကလထိုင်း၌တက်ပြင်းကြီးမှန်မှန်ရှူကပျော်၍နေလေ၏စာအဆုံး၌ကလေးကစပင်ကိုဆွဲသဖြင့်ဒေါ်မဲနိုးသောအခါတန်းဝေလျက်ဆုံးပြီလားဟုချစ်ဆွေကိုမေးလျာဆုံးပါပြီစိတ်ချလက်ချသာတွားပြီးအိပ်ပါတော့ဟုပြောလျာဒေါ်မဲကအေးငါသမီးဒါကြောင့်နာမည်ကြီးတာကိုဟုပြောပြီးကလေးကိုနေချမ်းအားပေး၍ထသွားလေသည်နားဆင်ပေးတာကျေးဇူးတင်ပါတယ်ရှင်အခုဖတ်ပြခဲ့တာကတော့ဆရာကြီးပြည်မှုနဲ့ရေးသားထားခဲ့တဲ့ဖုံးမေးလီသလားဆိုတဲ့ဝတ္ထုကိုဖတ်ပြခဲ့တာဖြစ်ပါတယ်ရှင်ဒီဝတ္ထုကိုအမှတ်30နိုဝင်ဘာလ1983ပြည်ဖူးလာမဂ္ဂဇင်းမှာဖော်ပြခဲ့တာဖြစ်ပါတယ်ရှင်ကျမတို့ရဲ့ရွှေသိမ်း Audible Channel ကို Like and Subscribe ပေးဖို့လည်းတောင်းဆိုပါရစေရှင်ကျမစိတ်လေးပါ